မကျေနပ်စိတ်နဲ့မုန်းနေတဲ့သူဆိုတဲ့ကောင်းစင်နဲ့ဟောပါမယ်။အစင်မပြေတာတွေဖြစ်လာလို့ရှိရင်တပတ်သားကိုမဲတတ်တယ်။အတ္တကြီးတဲ့သူကလည်းတပတ်သားကိုအဖြစ်တွေပုံချတတ်တယ်။အဲ့တော့ဒုက္ခကိုတောင့်မခံနိုင်တဲ့ပုဂ္ဂိုလ်များအတ္တတရားကြီးတဲ့ပုဂ္ဂိုလ်များအဲ့ဒီပုဂ္ဂိုလ်တွေဟာမကျေနပ်စိတ်တွေညာတဲ့သူတွေဖြစ်လာတယ်။ကိုယ်မိသားစုအချင်းချင်းမှလည်းအပြစ်တွေပုံချတတ်တယ်။လက်ရှိအနေထားလေးတွေကိုဘယ်လိုအကောင်းဆုံးရင်ဆိုင်ဖြေရှင်းမလဲဆိုတဲ့အဖြေမရှာတတ်ဘူး။သူလောက်တတ်တာဖြစ်တင်ဖို့တတ်တတ်ပဲ။သူလောက်တတ်တာသူတစ်ပါးကိုနင်းဖို့တတ်တတ်ပဲ။အဲ့တော့သူ့ကိုနည်းနည်းထိလာပြီဆိုရင်သူမကျေနပ်စိတ်တွေညာလာတယ်။ဒီထဲမှာမှတိုက်ခတ်မှုတွေနဲ့ကြုံရတဲ့အခါမှာလည်းမကျေနပ်စိတ်တွေများလာမနာလိုစိတ်တွေများတဲ့သူကလည်းမကျေနပ်စိတ်တွေများစွာနဲ့နေတတ်တယ်အဲလောင်ကျွမ်းတယ်ဒီတော့ဘဝလေးတူတူလေးတတန်းတူတူလေးမှာလောင်ကျွမ်းမှုနဲ့အချိန်ကုန်နေတော့မလားဘယ်တန်ပါမလဲလူပြည့်ရတာမတန်လူပြည့်ရတာတန်ဖို့ရအတွက်ဒေါကရံကိုကြံ့ကြံ့ခံနိုင်စွာလည်းရှိရမယ်ပြီးတော့ညီယူခြင်းဆိုတဲ့ဒီလိုနေရာမျိုးမှာလည်းကြွန့်ကျင်ရမယ်ကိုယ့်ဘက်ကများနေရင်လျှော့ပေးတတ်ရမယ်ကိုယ့်ဘက်ကနည်းနေရင်တင်ပေးတတ်ရမယ်အဲ့လိုမျိုးနဲ့နေပြီးတော့ပတ်ဝန်းကျင်ကိုနားလည်ပေးမယ်လူသားတဘာဝကိုနားလည်ပေးမယ်ဒီလိုဆိုလို့ရှိရင်မကျေနပ်ခြင်းဆိုတာရှိလာတော့မှာမဟုတ်ဘယ်လိုလူမျိုးတွေကမကျေနပ်စရာတွေဘလောက်ပဲလှုပ်လှုပ်သူကတော့သူ့ဘာသာသူအစဉ်ပြေအောင်ညှိယူသွားမှာပဲဒီလမ်းသွားကြတာအရှိကံနေပိတ်ထားတယ်ဆိုရင်တစ်ဖက်လမ်းကနေရအောင်သွားမယ်။ဟိုဘက်လမ်းကပိတ်ထားတယ်ဆိုလို့ရှိရင်လည်းနောက်တစ်လမ်းရှာပြီးတော့သွားမှာပဲ။မကျေနပ်ဘူးဆိုတာမရှိဘူး။အဲဒီလိုအပိတ်အပင်အဟံအတာအခက်ခဲဆိုတာသူ့ဘဝအတွက်ကြော်ဖြတ်ရမယ်စိန်ခေါ်မှုတွေပဲလို့ခံယူထားတယ်။တတိတွေပိုပြေဝလာတယ်။သူ့ရဲ့စိတ်ခွန်အားတွေပိုပြီးတော့ပြေဝလာတယ်။အခက်ခဲကြုံသမျှသူလည်းပဲအရေးချင်းတွေပိုပြီးထက်လာ။ဒါကြောင့်လောကမှာနေတတ်ရင်ကျင့်နှက်เสียကြီးပဲဘာကောမှမကျင့်နှက်နေเสียလည်းမလိုဘူးမကျင့်နှက်မှုနဲ့လောင်ကျွမ်းနေเสียလည်းမလိုဘူးမေတ္တာကရုဏာမုဒိတာဥပေက္ခာမြတ်စွာဘုရားဟောထားတာလက်တွေ့တာကျင့်သုံးပြီးတော့နေကြည့်အေးချမ်းလိမ့်မယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့နဲ့တကွကဘာသူကဘာသာအပေါင်းမကျင့်နှက်ခြင်းလုံးဝခင်ရှင်းကြကုန်၍မြတ်တာစွာဖြင့်လောကကိုရှိရှုသုံးသပ်နိုင်ပြီးအေဂျန်နဲ့နှလုံးသားတွေပိုင်ဆိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေဂျန်ပျော်ရွှင်အောင်မြင်ကြပါစေ